ูดูมาตญาปวยรอไม่ทีลาด้วยผู้กระยาอตันชูยูอีเลดิยุสุรุยาเดอายิงเกียตะโบกูมัดแตเตมาဖြစ်ပါတယ်ကျွန်တော်ကတော့မိလာမြို့နေရကဗျာလေးအများဆုံးရေးသားဖွဲ့တည်တဲ့ကြည်သိန်းစော်ဖြစ်ပါတယ်အခုရွတ်မဲ့ကဗျာလေးကတော့မိလာမြို့အကြောင်းကိုရေးသားဖွဲ့တည်ထားတဲ့ဖောက်ကောက်တီဆိုတဲ့အိုင်ငင်းကဗျာလေးပဲဖြစ်ပါတယ်အားလုံးခစားနားဆင်ပေးပါအောင်ခင်ဗျာဖောက်ကောက်တီအိုင်ငင်းချစ်တဲ့သူငယ်လေးတငယ်ချင်းကောင်းရောက်မတို့လေးလူကလေးတွေချော့เสียရမိထီလာကန်တော်အောက်ကဖားကောက်ခဲ့ပါရှိစာအရှိနေလုံးတိရမြန်ပြည့်အမော်ဒီကံတော်ကိုပြည်ကျော်မင်းတို့ဆဲခဲ့တယ်ကားအောက်တလွဆဲမြောင်းများနဲ့စပားထွက်တူတီးမျိုးဆိုင်ကျဲမြခဲကပလာစိမ့်ရောင်ဝေဖြာလူကြည်သာရှုမောတင့်လှတယ်ကံရည်ပြင်းကြီးကြီးလင်ပြီမြို့တခွင်လုံးရေကြိုးတွေတောက်သုံးညစံနှုံးစာရှိတော်သလင်းလပြည့်မှာကံပြည့်လှေပြိုင်နှွဲကြတယ်ကူကြောင်းစုံကြီးရွှေစည်ဒီနှင့်ဂုံဤလွင်လွင်စာတင်စာကြမြမဥဇွန်ကြောင်းလဲထွန်းစွာတင့်ရှုံးဝေဝေဘာသာမွေလဲဝေဝေဖြိုင်ဖြိုင်ရှိလာတယ်တက်မတော်နှင့်အသင့်ဆက်ယုံတဖုံတက်ကသူပိုလိုမရှိမြို့လုံးကြည့်လဲလျံပြိမောက်ဖြိုးကောင်းမျိုးလိုင်လိုင်ဝေလာတယ်ဖားကောက်တေးနှင့်လေအေးလဲဖြာအညာနမိတ်တမာရိတ်၌ချွေးသိပ်ခိုနာပြောပါပန်းဖြီရွှင်လန်းစီဖို့ဖြိုးဝေตาရမြို့ထီလာကိုကြည်သာကြွမြန်းလှမ်းငယ်ကြလီ